2022လေးနှစ်ပြည့်ထိမ့်မတ်ဖြစ်မြောက်ကလာပမြို့နယ်မှာအခမ်းအနားတရက်ကျင်းပပြုလုပ်ခဲ့ပါတယ်။ရှေ့ရက်ချက်လာရှေ့စစ်စစ်တော်မှာတိုက်ပွဲမှာပါဝင်ရတဲ့ရဟန်းရှင်တို့ပြောတယ်။ဒီပွဲမှာလာကြာဆုံးသွားတဲ့ဒီရဲ့အချိုးဆက်ကြောင့်တို့ဒီဒီလိုရှိနိုင်ငံတော်သွားတဲ့ခြေတန်းတွေမှာတို့ဆက်ပြီးတော့ပုံမြင်ချပေးနိုင်တယ်။ပြီးတော့ဒီအပင်ပေါ့ဒီမျိုးစီအပင်ဆက်တင်ပြီးတော့ဒါရှင်းတန်းလာတဲ့ဆက်တော့တက်ရောက်ပါအဲ့တော့တို့ကမေးမေးရတဲ့အနေနဲ့ဒီသူတို့တွေကိုပုံပြတဲ့အနေနဲ့ဒီနေ့ခမ်းတော့ကိုကျင်းပတယ်မနက်9နာရီကနေ9နာရီထိမြောက်ကလာပါမြို့နယ်ဥတ္တရမင်္ဂလာခမ်းမမှာကျင်းပခဲ့တဲ့အဲ့ဒီခမ်းနားမှာ၈ရက်၈လ88ခုနှစ်မှာကြာဆုံးသွားတဲ့ရဟန်းရှင်လူကျောင်းသားပြည်သူတွေအတွက်ရည်သူပြီးတန်ဃာတော်၈ပါးကိုဆွမ်းဆက်ကပ်လှူဒန်းခဲ့ပါတယ်။ဒါသာတည်းများအမြာအမြာအမြာလူရောချီလီလုံးရေတော်ဘုံ24နှစ်ပြည့်ခမ်းနားကျင်းပရေးကော်မတီနိုင်ငံကအဖွဲ့ဝင်စာရေးဆရာတစ္ဆာနီကအမှားစကားပြောကြခဲ့ပြီးချီလီလုံးခမ်းနားကျင်းပရခြင်းရည်ရွယ်ချက်တွေကိုရှင်းလင်းပြောကြခဲ့ပါတယ်။အဲဆက်အနာချင်းဆိုရတော့နှစ်90ပြည့်လို့ဒါကျွန်တော်တို့ပုံမှာပြည့်ပြည့်ထုတ်ကျေလာခဲ့တာကဒါတွန်းလာတိကျခဲ့နိုင်ခဲ့တဲ့တမိုင်းတစ်ခုတစ်ခုလေးဖြစ်ပါလား။အဲတော့ဦးလူလူကဝါရည်နဲ့နိုင်ငံရေးသမားကြီးတို့ကသူကခုနပြောသလိုထောက်ထားပြီးရေတော်ကိုလည်းကြုံခဲ့တယ်၊ဒီနေ့ဒီနေ့ပဲကြုံခဲ့တယ်၊တက်တို့ထောက်ပါလို့ကြုံခဲ့တယ်။အဲ့ဒီလိုဒီလိုအတော်ကဒါသူ့တစ်သက်မှာအမှန်တရားကိုရကြတာခဲတဲ့အရေးကြီးကြီးအဲ့ဒီလိုဆုံးဖြတ်ပြီးတော့သုံးသပ်ခဲ့ခုပါအဲဒီနောက်ရှစ်လေးလုံးရေတော်ဘုံ24နှစ်ပြည့်ခမ်းနားအတွက်အဖွဲ့အစည်းတိတိကပေးပို့တဲ့တဝင်းလာတွေကိုဖတ်ကြားခဲ့တယ်လို့သိရှိရပါတယ်။လူ့ပြည်လုံးတဲ့နေရအောင်မြန်မာမကျန်တိုက်ပွဲဝင်လိုက်ကြရှစ်လေးလုံးရေတော်ဘုံရဆွေခု24နှစ်ပြည့်မြောက်ခဲ့ပါပြီ။အမိနိုင်ငံတော်မှာရှစ်လေးလုံးစိတ်သက်ဒုရှိပြည်သက်ခံနေနေဖို့အတွက်အခုလိုရှစ်လေးလုံးရေတော်ဘုံ24နှစ်ပြည့်ခမ်းနားကိုကျင်းပတာဖြစ်ပါတယ်။ချင်းရဲ့ရှစ်လ88နှစ်မြမတမိုင်းတွေလူစွာရစ်ပါတမိုင်းတွေရစ်ဖြစ်ပါခိုးနေတယ်မြမနိုင်ငံတော်ရှိဇဟန်ရှင်လူကျောင်းသားပြည်သူဒုရုရသအတိတိကတပါတိအားနာရှင်စနစ်ချုပ်ရင်းဒီမိုကရေစီနဲ့လူ့ခွင့်ရတို့အတွက်ဆန္ဒပေါ်ထွက်ကြပါလိမ့်အာဏာရှင်စနစ်ကိုစန့်ကျင်ပြီးဒီမိုကရေစီရရှိရေးအတွက်လဲလီလျောင်းမြေဆောင်မကျန်ပြည်သူလူထုတရက်လုံးတိုက်ပွဲဝင်ခဲ့ကြတဲ့နေ့ဖြစ်တဲ့အတွက်လက်ရှိရင်ဆိုင်ကြုံတွေ့နေရတဲ့ပြည်တွင်းငြိမ်းချမ်းရေးဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးဆွဲရေးလက်သမားများလေယာဉ်မြေပိုင်ဆိုင်ရေးအလို့သမားလူနေမှုဘဝတိုးတက်ခိုင်မာရေးလူထုတရက်လုံးရဲ့လူရင်းဆန္ဒနဲ့အညီပြုပြင်ပြောင်းလဲရေးတို့အတွက်ရှစ်လေးလုံးစိတ်ထက်ဟာမရှိမဖြစ်လိုအပ်တယ်ဆိုတဲ့အကြောင်းသိရှိစေလိုတဲ့အတွက်ရှစ်လေးလုံးရေတော်ဘုံ24နှစ်ပြည့်ခမ်းနားကိုကျင်းပရခြင်းဖြစ်တယ်လို့သိရှိရပါတယ်ရှင်